มิงลาวะทีนี้ยောက်ลาได้ตัวเราก็จนเราอสินเสร็จ15นี่ดันๆอัพไปลาได้ปริตัญญาဖြစ်ပါတယ်ကျွန်တော်တပတ်ကတော့ကျွန်တော်အမျိုးတွေပါကျွန်တော်အမျိုးတွေကိုစူပြနေကြပုံစံလေးတိုင်းကျွန်တော်တပုတ်လောက်စူပြခြင်းပါ Thank you.
အခုဆက်လက်ပြီးတော့ကျွန်တော်ရဲ့ညီငယ်အာဇာနီကနေပြီးတော့ဆက်လက်ပြောပြပေးပါမယ်။